Brahmish Audio Bookstore မန္တလေးရွှေနန်းတော်အတွင်းရှိရှင်ပြူတော်သည်တိဘောမင်းဗမာပြည်မှပါတော်မူသည့်နေမှာပင်ကံငိမ့်ခဲ့သည်တော်ဝင်မိသားစုတို့မဒရတ်တို့ရောက်ချိန်တွင်ရှင်ပြူတော်၏ကံငိမ့်တဲ့တင်းကိုကြားသိကြရသည်ထိုတဲ့တင်းကိုတည်ဆောင်လာသောကာနယ်ကောက်စ်အားတိဘောမင်းကရှင်ပြူတော်သည်မိမိအရှင်သခင်ပါတော်မူသွားခြင်းကြောင့်အစာရေစာစားသုံးခြင်းမပြုဘဲအစာငတ်ခံကာကံငိမ့်သွားခြင်းဖြစ်မည်ဟုမိန့်တော်မူခဲ့သည်မန္တလေးရွှေနန်းတို့၌တီဘောမင်းရှိစဉ်ကာလကစင်ပြူတော်အားစောင့်ရှောက်ခဲ့သည့်ရဲမတ်တရားတို့ကစင်ပြူတော်အားဂယုတစိုက်ကျွေးမွေးကြရ၌အသောအဆောင်ဥခွတ်မှန်သမျှသည့်ရွှေသားအစစ်ဖြင့်ပြုလုပ်ထားသောပစ္စည်းများသာဖြစ်သည်စင်ပြူတော်အားအမွေးနံတာများဖြင့်ရေချိုးပေးရသည်နေ့စဉ်နန်းတွင်ကကြည်သည်တို့ကကပြကဖြောဖြေရသည်ညာအိတ်ချိန်တွင်တချင်းတွေတို့ကတားချော့တေးများသည်ဆိုကစင်ပြူတော်အိတ်ဆက်စီရန်ချော့သေးရသည်စင်ပြူတော်အားဤမြအရေးပေးကြယူထားခြင်းမှာဗုဒ္ဓမြတ်စွာဘုရားသည်ကဘာမြေပေါ်သို့ရောက်ရှိမလာမီကမိခင်စင်ပြူမာကြီး၏ဝန်ထွန်း၌ဝင်စားခဲ့သည်ဟုယုံကြည်ခြင်းကြောင့်ဖြစ်သည်။ထို့ကြောင့်စင်ပြူတော်သည်ဘယင်မင်းမြတ်တို့ပိုင်ဆိုင်အပ်သောယရနာ9ပါးတွင်တပါးအပါဝင်ရှိသည်ဟုဆိုခဲ့ကြခြင်းဖြစ်သည်။စင်ပြူတော်ကံငိမ့်သွားခြင်းတွင်ကတိဘောမင်းအားစိတ်ထိခိုက်စေခဲ့သည့်အပြင်ရှေ့တွင်မိမိကြုံရမည့်ကံကြမ္မာဆိုးများအတွက်နမိတ်ပြခြင်းဟုလည်းခံစားမိသည်။စင်ပြူတော်ကံငိမ့်သွားခြင်းသည်ဒီဘောမင်းနဲ့မိသားစုအတွက်သာမဟုတ်ဘဲဗမာပြည်သူများအတွက်ပါနမိတ်ဆိုးပင်ဖြစ်ခဲ့၏။စင်ပြူတော်ကံငိမ့်သည့်နောက်တလတွင်ဗမာပြည်သည်လွတ်လပ်သောတိုင်းပြည်မဟုတ်တော့ပေ1886ခုနှစ်ဇန်နဝါရီလ1ရက်နေ့၌လော့ဒက်ဖရင်ကမြန်မာပြည်အားဗြိတိရှ်အင်ပါယာအဖြစ်သိမ်းပိုက်လိုက်ကြောင်းကြေညာချက်တစ်ရပ်ထုတ်ပြန်ခဲ့၏။ဗြိတိရှ်အစိုးရအဖွဲ့ဝင်တော်တော်များများကဗမာတို့သည်မင်းဆိုးတက်လက်အောင်မှလွတ်မြောက်ရန်ဖန်တီးပေးခဲ့သောမိမိတို့အားဝမ်းမြောက်ဝမ်းသာဖလဲတကင်းကြိုးစို့ကြလိမ့်မည်ဟုယူဆခဲ့ကြသည်။ထို့ရာတွင်ဗမာများကဗြိတိရှ်တို့အား내ချက်သမားများအဖြစ်ရှုမြင်ကြပြီးမလိုလားကြသည်ကိုတွေ့ရှိရခြင်းကြောင့်စိတ်ပျက်ခဲ့ရ၏။ထို့ပြင်ဗုဒ္ဓဘာသာ1900တိုင်းပြည်ဖြစ်သည့်ဖြင့်မိမိတို့၏ဘာသာဓလေ့ထုံးတမ်းများယဉ်ကျေးမှုအမွေအနှစ်များကိုလေးစားတန်ဖိုးထားကြသူများဖြစ်ခြင်းကြောင့်ကိုလိုနီတို့၏အပြုအမူများကိုလက်မခံခဲ့ကြကြ၏။တီဘောမင်းပါတော်မူသွားတော်လဲမိမိတို့အစဉ်အဆက်ကူးကွယ်ခဲ့သည့်ဗုဒ္ဓဘာသာကိုဆက်လက်၍ထိန်းသိမ်းကြသည်မိမိတို့အပေါ်တွင်စိုးမိုးအုပ်ချုပ်လာသောသူတို့မှနိုင်ငံခြားသားများဖြစ်နေခြင်းကိုလည်းဗမာတို့ကလက်မခံနိုင်ကြကြီးတိဘောမင်းပါတော်မူသွားပြီးနောက်မရှိမနှောင်းမှပင်အထက်ဗမာပြည်ပုံကံထားကြောက်မှုများပေါ်ပေါက်လာခဲ့သည်ဓမြကိုင်းများကလူရဲမှုများကျူးလွန်ကြသည်ကျွင်းကြံရသောဘရင်တက်မတော်သားများလက်ထဲတွင်ရိုင်းဖေတနတ်များမှအထူးဆန်းမဟုတ်တော့ပေတိုင်းပြည်အဝန်းတွင်ကုံတယ်မှုမှန်သမျှရပ်ဆိုင်းသွားသည်တရားဥပဒေစိုးမိုးရေးဆိုသည်မှာလဲဗမာပြည်တွင်မရှိတော့ပေထို့ကြောင့်ရုတ်တရက်မင်းမဲ့ဖြစ်သွားသောအထက်ဗမာပြည်ကိုတရားဥပဒေစိုးမိုးနိုင်ရေးအတွက်ဗြိတိရှ်တို့ကြိုးပမ်းရတော့သည်ဗမာပြည်သားတို့လေးစားအားကိုးမိကုံမောင်ဆက်မင်းသားတစ်ပါးပါးကိုကြံရည်သောနန်းတော်၌တီဟာသနပလင်ထက်တွင်နန်းတင်ရမည်လားဟုလဲစဉ်းစားကြသည်သို့သောဗြိတိရှ်အစိုးရ၏နောက်ဆုံးဆုံးဖြတ်ချက်မှာမူဗမာပြည်၌မင်းဧကရွေ့ဆိုမှုသောတအူးစံပိုင်စနစ်ကိုလုံးဝဖျက်သိမ်းမည်ဟုဖြစ်သည်ကင်းဝင်မင်းကြီးသည်ရန်ကုန်မြို့သို့တီဘောနှင့်အတူဆုံဆင်းခဲ့သည်အချို့သောပုဂ္ဂိုလ်များကမူကင်းဝင်မင်းကြီးသည်တီဘောမင်းအားဗြိတိရှ်တို့လက်အပ်ခဲ့ခြင်းနှင့်ပတ်သက်၍စိတ်မလုံခြင်းကြောင့်လိုက်ပါခြင်းဖြစ်သည်ဟုဆိုကြသည်ထိုစဉ်ကတိုင်တာမင်းကြီးကိုလွတ်တော်၌စီမံအုပ်ချုပ်ရန်ထားရခဲ့သည်ပုံကံထားကြွမှုများဖြစ်ပေါ်လာသောအခါတိုင်တာမင်းကြီးမနေနိုင်တော့ပေကောလာဟလများကတိုင်တာမင်းကြီးကိုယ်တိုင်တခိုးဓမြများမွေးမြူထားသည်ဟုဆိုကြသည်ထို့ကြောင့်ဗြိတိရှ်အစိုးရကရန်ကုန်မြို့သို့ရောက်ရှိနေသောကင်းဝင်မင်းကြီးအားပြန်လည်ခေါ်ယူကာလွတ်တော်၌စီမံအုပ်ချုပ်စေပြီးတိုင်တာမင်းကြီးအားဖမ်းဆီးလိုက်ကြသည်ကင်းဝင်မင်းကြီးကကုန်းမောင်မင်းသားတပါးအားရှာဖွေကာဗြိတိရှ်အစိုးရတို့အလိုကျအုပ်ချုပ်စေလျင်တိုင်းပြည်ငြိမ်သက်လိမ့်မည်ဟုအကြံပြုသည်တိုင်းပြည်၌ပုံကံထားကြွမှုများတခိုးဓမြများအနေရမှကင်းလို့ရမှဗမာလူမျိုးတို့လေးစားတန်ဖိုးထားသောတိဟာသနပလင်ထမအုတ်ချုပ်သူရှိမှသာလျှင်ချုပ်ငိမ့်လိမ့်မည်ဟုကင်းဝင်မင်းကြီးကအကြံပြုသည်သို့သောကင်းဝင်မင်းကြီး၏အကြံစီမှာလည်းပြက်ပြားခဲ့ရသည်1886ခုနှစ်ဖေဖော်ဝါရီလတွင်ဗြိတိရှ်အစိုးရကဗမာလွှတ်တော်ကိုဖျက်သိမ်းရန်ဆုံးဖြတ်လိုက်၏ဗမာပြည်အားသူတို့သိမ်းပိုက်ထားသည့်အိန္ဒိယနိုင်ငံ၏လက်အောက်ခံအဖြစ်တည်သွင်းလိုက်သည်ထိုစဉ်ကအိန္ဒိယဘရင်ခံအဖြစ်အုတ်ချုပ်နေသောလော့ဒ်ဖရင်ကမြန်မာပြည်သို့လာရောက်လည်ပတ်နေခြင်းဖြစ်သည်1886ခုနှစ်ဖေဖော်ဝါရီလတွင်နိုင်ငံရခြား၌ရောက်ရှိနေသောဒီဘောမင်းနှင့်မိသားစုတို့သူတို့ဘဝကိုအခြေချနိုင်ရန်ကြိုးစားနေစဉ်လော့ဒ်ဖရယ်နှင့်ဇနီးတို့ကဗမာပြည်သို့ကလိုက်ရေရင်ဖြင့်ထွက်ခွာလာခဲ့ကြသည်ရင်းရေရင်မှာဒီဘောမင်းနှင့်မိသားစုတို့အားမန္တလေးရတနာပုံမှရန်ကုန်မြို့သို့ခေါ်ဆောင်လာသည့်ရေရင်ဖြစ်ပြီး
Madarama Yaranagiri to Pusandi lay in Lepidi. Duffery Midazu di Clive Yay Morin, Kuva and Kainsimia, Tamincha, Mimia, Noamia, Nova Kalimia, Jet to Asachi di Rune, Bibizos of Tesanga, Tokwa Lagajadi. Pamabido Yoshi Jenwe, Yaulia Yanai, Pobi, Wemiapi, Eka Mugu, Kanyujadi. Asisimia Sasaya, Chomu Nigedima, Manali Mudo Yaldi at Hipidi. Manali Mudo Yoshi Layarune. Gije Kanazwa Jozo Mu Kanyadi. Tayan Adwa Sizin Tado Komyama, Dao Nik Gano Bamya Chele Tadi, Bama Layamia Pibi, Jomia Yerena, Adurupin Siche Bitadi. Tobi, Lord of Ray and Tibu Mugajabi, Tana Tonga de Chap Yipoga, Alibu Gajadi. Manali Nanwin Ludoma Bogumia, Dayo Jozo Gajadole, Tazon de Yomia, Jozo di Mengum Josu Gajemashibi. Ido Kay Ujo Mapuja Yema, Mimiru A Ochukedi. Tausama, a shinda king who calls on Dajadima, Lavai Miada, she debi, Yaku Yoshi Ladi Poguga, a shinda king the Magedu, Pumunijin are Lamakan and Jajin John Lepidi. Tangshia, she de Chakune, Favuaila, Sadoyanidu, Lord of Ringa, Landa Mudu, Jin and Yaga, Bamabi are Mimi Ocho Nido, Enia Nanga eat Laoka and Pit, Toduinu, Abiwa, Tokama John Pyojagedi. Yenda Shumovia, Arabia, Belenji, Shugemiago. Nyojin and the Naupa Mianabu, Yerana Gidima, a council Bangalo Nalongo, Dibomene, Naudo Baro or Dwak Kayanadi. Bangalo Dalone Dalong, Kailia Kat Kwawebi, Dida and Pisayan, Winkaladi. Tama Apin Jimmy Subaga, Bangalo Nalongi, Dida and Sani Dole, Sensei Apin, Uroba Daidamia, a Chicha Nitanyado, Dalmai Ayanim Oilabi. Enkan Yerana Gidi, Dian Naruga, a Naupa Nuinijadi. Bangalo Miama, Ome Mia. Oh, สันสันเพียงกวยท้าตะเกดุอิชิดีวนคัดท้าติตองတွင်ตอเวมีดาซุลงยงยีติบอเมอิลุชามุมยาโกเมชิมะเป็ดซองจียามิตาวินจะปะเลญญะอะตั่วกิงกัดตะคุซอลุท้าติติบอเมอะนิเพียงมีดุเนมะอะสะตวยลุขึ้นมะชิหุโซดีจามีดาซุเวมยาเปลี่ยนบ้านเนสะตวยยันโลอะบากะลงยงยีตาวินอยู่ท้ายะดอมิสเตอร์ฟรันชาวีมะตะเซนดาลุขึ้นชิดีฟรันชาวีมะอะซะ နောက်ပိုင်းသူ့နေရာကိုဆက်ခံတော့ပလိတ်အရာရှိအားလုံးမှာတော်ဝင်မိသားစုဤနေစဉ်လှူရှားမှုမှအစနေရာတိုင်းတွင်ဩဇာတက်ရောက်မှုရှိသည်။ဒီဘောမင်းမိသားစုရောက်မလာခင်ကတည်းကဘင်္ဂလားမြို့ကိုမုံမံပြင်ဆင်ထားသည်။အောက်တိုင်းကာယန်ထားသောဝင်အတွင်းသို့ဝင်လိုက်ပါကဥစွာတွေ့ရသောဘင်္ဂလားမှာမင်းမူရမ်းများအတွက်ဖြစ်ပြီးအောက်တရန်ဟုခေါ်သည်။နောက်ထပ်ဘင်္ဂလားမှာတော်ဝင်မိသားစုနေထိုင်ရန်မစ္စတာဖရန
ရှိလာခြင်းတွင်ဖရန်ရှာဝီက The Times of India အားသတင်းပေးပို့ရ၌အကောင်းဆုံးမွတ်မံပြင်ဆင်ထားသောဘင်္ဂလိုများဟုဖော်ပြခဲ့သည်အလွန်အမင်းမကျေဝင်းလာသောဧကန်၏ကျမ်းမြင်တွင်ဖျာခင်းကအပေါ်မှပါရှန်ကော်ဇော်ခင်ထားသည်လှပသောပရိဘောဂများဖြင့်အခန်းတိုင်းကိုပြင်ဆင်ထားပြီးညအခါအလင်းရောင်ရစေရန်ရေနံစီသုံးမိအိမ်များချိတ်ဆွဲထားသည်ဧကန်၏ဘက်ဘက်တွင်လှပတည့်ရစွာပြင်ဆင်ထားသည့်အိမ်ခန်းနှခန်းရှိသည်ရေအခန်းတို့မှာတော်ဝင်မိသားစု၃ရန်ဖြစ်ပြီးထိုနှခန်းနောက်တွင်အလားတူပြင်ဆင်ထားသောအိမ်ခန်းမှာဖရန်ရှာဝီအတွက်ဖြစ်သည်။နောက်တွင်ဖရန်ရှာဝီကအော်ထရန်သို့ပြောင်းရွှေ့နေထိုင်သည်။ဧကန်၏ညာဘက်တွင်တီဘောမင်းအတွက်စာကြည့်ခန်းဖန်တီထားသည်။ဇပွဲ၊ကလထိုင်၊စာအုပ်စင်တို့ဖြည့်ဆည်းပေးထားသည်။ဘင်္ဂလို၏အပြင်ဘက်သို့ထွက်လိုက်ပါကဝရဏရှိကြီးရှိပြီးပင်လယ်ပြင်ကိုရှူစားနိုင်ရန်ပလက်ကလထိုင်များချထားသည်။မိသားစုကကူရှင်တက်သစ်သားကလထိုင်များသာနှစ်သက်သဖြင့်စိတ်ကြိုက်ဖန်တီပေးထားသည်။မြင်းဆွဲသောလက်နက်စီမြင်းလေးကောင်တို့ကိုလည်းဝင်းအတွင်းအစင်သင့်ထည့်ပေးထားသည်တော်ဝင်မိသားစုစိတ်ကြိုက်ခံထားသောအမှုဒဏ်များအပြင်အစိုးရကနောက်ထပ်အမျိုးသားဝန်ထမ်း25ဦးအမျိုးသမီးဝန်ထမ်း6ဦးတို့ခံထားပေးသည်တရင်တောက်ကရေးသားသည်မှာဗြိတိရှ်အစိုးရအနေဖြင့်နန်းကြပရင်နှင့်ပတ်သက်၍လိုလေသေးမရှိအောင်ဖန်တီးပေးထားသည့်သဘောပင်ဖြစ်သည်ဟုဆိုသည်1886ခုနှစ်ဧပြီလ16ရက်နေ့မွန်လဲပိုင်းတွင်ကလိုက်သင်မော်ဒီယရနာဂီရီတို့ဆက်ရောက်လာခဲ့သည်ယရနာဂီရီကော်လိုက်တော်ပလိတ်မင်းကြီးအပါအဝင်အစိုးရအရာရှိများလာရောက်ကြိုဆိုကြကာသင်မော်ပေါ်မှဆင်းလာမိတော်ဝင်မိသားစုကိုဆောင်ဆိုင်ကြသည်ကြိုဆိုရာတွင်သတင်းသွားယူခဲ့သော The Times of India သတင်းတောက်ကတီဘောမင်းမှာတောင်တင်းသည့်ခန္ဓာကိုယ်ရှိပြီးလူလက်ပိုင်းအရွယ်သာရှိသေးသည်ဟုရေးသားပုံဖော်ခဲ့သည်တရုံများကဲ့သို့အသားရည်ရှိပြီးနှာခမ်းမွေးရေးရေးရှိသည်ဟုလည်းဆိုသည်ဒူးအထိရှည်လျားသောအဖြူရောင်ပိုးသားကုတ်အယောင်အသွေးစုံလင်လာသောပိုးပစိုး အ
အဖြူရောင်ခေါင်းပေါင်းပေါင်းထားသည်ဟုဆိုသည်ခြေထောက်တွင်ပိုးသားချေအိတ်ဆွတ်ကတရေရှုဖနှက်ကိုစီထားသည်ကုတ်ဤဘဲညာရင်ဘတ်နေရာများတွင်တစ်ဧသည့်အငဲစားအရွယ်ခန့်ရှိစိတ်နှင့်ပရများနှစ်တန်းရင်နှုံးများကိုဝှစ်ဆင်ထားသည်မနက်ခင်းနေကြီးနုနုတွင်တီဘောမင်း၏ရင်နှုံးများမှတလက်လက်တောက်ပါနေသည်စုဖရလက်သည်လည်းတီဘောမင်းကဲ့သို့ကြကြနနဝှစ်ဆင်ထားသည်အဖြူရောင်ဂျက်ကတ်အောက်တွင်ပိုးသားရင်စည်းအပြာနှင့်ပန်းရောင်ဝှစ်ဆင်ထားသည်ပိုးထမိန်ကိုဝှစ်ဆင်ထားပြီးဖနက်မှမူအင်္ဂလိပ်များစီးသည့်ရှူဖနက်ဖြစ်သည်ရင်ဘတ်တွင်ဆွဲထားသောလယ်စွန်းမှာစိန်ဗရံများနီလာတို့ဖြင့်သုံးလေးတန်းရှိပြီးစရုံးထက်တွင်လည်းစိန်ဗရံများနီလာတို့ဖြင့်ပြုလုပ်ထားသောအစင်နဇာတို့ရှိသည်နားနှစ်ဖက်တွင်စိန်အကြီးကြီးတို့ကိုနီလာဖြင့်ဝန်းရံထားသည့်နှဒောင်းများဝှစ်ဆင်ထား၏အပြူတော်များမှလည်းသူတို့သခင်များနှင့်နီးတူကြကြနနဝှစ်ဆင်ထားကြပြီးလဝိယရဏတို့မှလည်းကြောက်တွင်းပိုင်ရှင်များလားဟုထင်မှတ်ရသည်အာလုံကုန်းထက်သို့ရောက်ကြပြီးချိန်တွင်ကျိုးစိုးသူအရာရှိများကအစဉ်သင့်ဆောင်ဆိုင်နေသောမြင်းလဲနှစည်းပေါ်သို့တက်ကြရန်ညွန်ပြကြသည်စုဖရလက်သည်သူ့နောက်တော်ဘာတွင်ရှိနေသောတီဘောမင်းကိုလှည့်ကြည့်လိုက်ပြီးဘေဘက်လက်ကိုကမ်းလိုက်ကတီဘောမင်းသည်မိဖုရားလက်ကိုဆွဲကာယထာစီသို့ကြွချီ၏ဗမာစကားပြန်ကဒုတိယလဲပေါ်သို့တက်ပြီးချိန်တွင်ရွှေသားအစ်စ်ဖြင့်ပြုလုပ်ထားသောဖလားများရင်းယထာပေါ်သို့တင်ပေးလိုက်သည်ကိုတွေ့ရသည်လူဆုံးချင်းတွင်ယထာနှစီတို့သည်ဘင်္ဂလိုများစီတို့ဥတီမောင်းနေကြတော့သည်ဆောင်ဆိုင်နေကြသောတရင်တော်များဘယင်းနှင့်အင်တာဗျူးခွင့်မရခဲ့ကြပြီတရင်ကြားနှင့်ဆောင်ဆိုင်ကြီးစုနေကြသောယရနာဂီရီအိမ်ခံလူတို့မှလည်းအနာသို့ကတ်ခွင့်မရခဲ့ကြတီဘောမင်းယရနာဂီရီတို့ရောက်စဉ်ကလူဦးရေမှာတပေါင်းတထောင်ခန့်သာရှိသေးသည်အိန္ဒိယနိုင်ငံအားဗြိတိရှ်အုပ်စိုးစဉ်ကာလကယရနာဂီရီတွင်အစိုးရအရာရှိနေအိမ်ဆိုသည်မှာလက်ချိုးရေတော့၍ရနိုင်လာသောအရေးအတွက်သာရှိပြီးဒေဆရိတ်ယုံဆိုသည်မှာလည်းနေပါလာသည်နေပါလာသည့်အထက်တွင်အခွန်ကောက်ခံရေးယုံအကောက်ခွန်ယုံထောင်းစာပို့တိုက်စာတင်ကျောင်းဖျားရှင်ကိုကျောင်းတို့ပါဝင်သည်စီးပွားရေးအနေဖြင့်ကုန်ထုတ်လုပ်ငန်းလုံးဝမရှိဘဲလေယာဉ်လုပ်ငန်းငါးဖမ်းလုပ်ငန်းတို့ဖြင့်သာအသက်မွေးကြသည်ပြင်းရင်ညင်းငွေပဲကောင်းလာသောဤဒေသတွင်ဥရောပတိုက်သားတို့အပန်းဖြေနိုင်ရန်ကလပ်တစ်ခုဖွင့်ပေးထားသည်ဤကလပ်တွင်စာကြည့်တိုက်စာဖတ်ခန်းတင်းနစ်ကုတ်ရေကူးကန်ပန်းဥယျာဉ်တို့ဖြင့်ဖြည့်ဆည်းထားပေသည်ပထမရောက်သည့်နေ့မှစတင်ကတီဘောမင်းနှင့်မိဖုရားများကယရနာဂီရီကိုမနစ်ပြုခဲ့ကြပြီဤဒေသသို့ပို့ဆောင်ထားရှိခြင်းကိုစိတ်လက်ကြည်လင်ခြင်းမရှိရ1886ခုနှစ်ဇွန်လတွင်ရဲရာရှိကတီဘောမင်းအားအပြင်ထွက်ခွင့်ပြုလိုက်ရာဘယင်ကန်တန်သွားရောက်၍ယရနာဂီရီတွင်ဆန္ဒရခြင်းကိုမနှိမ့်မြို့ကြောင်းယရနာဂီရီသည်လူများနေထိုင်ရန်မနှင့်တော်သည့်ဒေသဖြစ်ကြောင်းဝေဖန်တော်သည်ဗမာပြည်၏ကရင်ကချင်တောရွာများနှင့်နှိုင်းရှင်ဝေဖန်၏ကင်းများမွေများပေါများသည့်ဒေသဖြစ်သည့်အပြင်မိမိတို့ဆန္ဒရသည့်အုပ်တိုက်မှလည်းကျင်းမြောင်းလှသည်ဟုဝေဖန်သည်ရာသီဥတုမှလည်းတမမျှတမှုမရှိသဖြင့်မိမိအားအစိုးရတာဝန်ရှိသူများနှင့်တိုက်ရိုက်တွေ့ဆုံဆွေးနွေးခွင့်ပြုရန်တောင်းဆို၏မိမိတို့မိသားစုမှဗမာပြည်ကိုလွမ်းလာပြီဖြစ်ကြောင်းဗမာပြည်သို့ပြန်ခွင့်ပြုပါကဗြိတိရှ်တို့စေတန်းရှာတောင်းဆိုသည်များကိုလိုက်လျော့နေထိုင်မည်ဖြစ်ကြောင်းအကယ်၍မိမိဘက်မှတစုံတရာဖောက်ဖျက်ကျူးလွန်မိပါကဗြိတိရှ်တို့ပို့ဆောင်မိမိသည့်နေရာသို့မဆိုသွားရောက်မည်ဟုမိန့်တော်မူသည်ထို့အပြင်တီဘောမင်းကမိမိအားခေါ်ဆောင်စဉ်ကာနယ်စလီတင်က3လခန့်သာကြာမြင့်မည်ဖြစ်ပြီးဘယင်ခံနှင့်တိုင်းပြည်အရေးဆွေးနွေးပြီးပါကဗမာပြည်သို့ပြန်လည်ပို့ဆောင်ကထီးနှံပြန်အပ်မည်ဆိုခဲ့ကြောင်းယခုမိမိတို့မိသားစုရောက်နေသည်မှာလာပေါင်းများစွာကြာမြင့်ပြီးဖြစ်တော်လဲဗြိတိရှ်တို့ဘက်မှတာဝန်ရှိသူတစုံတစ်ယောက်နှင့်မျှတွေ့ဆုံခွင့်မရသေးကြောင်းမိမိဘက်မှပူးပေါင်းဆောင်ရွက်ပါလျက်နိုင်ငံတကာဥပဒေနှင့်အညီဆောင်ရွက်ခြင်းမရှိခြင်းကြောင့်စိတ်သက်ကြဆင်းရကြောင်းမိန့်ကြ၏တီဘောမင်းကဗမာပြည်မှလိုက်ပါလာစဉ်ကကာနယ်စလီဒီဟန်ယုံမှတ်အနံ့ခဲ့သောစည်ရင်းရှိကြီးများကိုလည်းတင်ပြသည်ရင်းစည်ရင်းတွင်အဖိုးတန်ကြောင်းမြင့်ရတနာများများစွာပါဝင်ခဲ့သည်စိန်ဗရံများနှင့်နီလာတို့စီချဲထားသောရွှေထွေးကံများရွှေကွန်း၏ရွှေဖြင့်ပြုလုပ်ထားသောလက်စည်းကွက်ရင်းကိုတင်သည့်ရွှေထောက်တိုင်ရွှေဆိုပါလဲဆွဲများလက်စွတ်များလက်စွတ်များထဲတွင်တံမိုးမဖြတ်နိုင်သောလက်စွတ်ခုနှစ်ကွင်းနဂတ်များဘီးများအဖိုးတန်ကြောက်တံဗရံများအလုံးများယရနာစီချဲထားသည့်အစင်တစားများပါဝင်ပြီးလံကယီ၌ပျောက်မည်ဆိုသဖြင့်ကာနယ်စလီတင်အားအနံ့ခဲ့သည်ဟုဆိုသည်စလီတင်ကလည်းတီဘောမင်းအလိုရှိသည့်အချိန်တွင်ပြန်ပေးပါမည်ဟုကတိပေးခဲ့သည်ဟုဆိုသည်ဆက်လက်၍တီဘောမင်းကထိုပစ္စည်းတို့မှမိသူထံရောက်နေသည်ဆိုသည်မှာလဲအစအနပြောင်းနေကြောင်းဘယင်ကံအနေဖြင့်မိမိထံပြန်လဲပေးအပ်ရန်အမိန့်ထုတ်ပေးစေခြင်းကြောင့်မိန့်ခဲ့၏တီဘောမင်း၏စာကိုအရေးယူဆောင်ရွက်မှုမှလင်းမြန်လှသည်အကြောင်းပြန်ကြားရ၌တီဘောမင်းသည်မိသည့်အခြေအနေမှာပင်ဖြစ်စေဗမာပြည်သို့ပြန်ခွင့်မပြုနိုင်ကြောင်း
ပစ္စည်းနှင့်ပတ်သက်၍မူလကလေးကတည်နိုင်သမျှတည်ခွင့်ပြုခဲ့ပြီးဖြစ်ကြောင်းစစ်ရှုံးနှံ့ကြပရင်တပားအနေဖြင့်လက်ရှိပစ္စည်းများပင်များလာပြီဟုဆိုသည်ထို့ပြင်တီဘောမင်းသည်ဗမာပြည်၌အကျွေးများပေးရန်ရှိကြောင်းထို့ကြောင့်ကျန်ပစ္စည်းများကိုစစ်နိုင်သူရသည့်စုလက်ဟုသဘောထားပါကြောင်းဖော်ပြခဲ့သည်ယခုပြန်ကြားစာသည်တီဘောမင်းနှင့်မိဖုရားများ၏အနာဂတ်ကိုရှင်းရှင်းလင်းလင်းဖော်ပြလိုက်သည့်စာဖြစ်ခြင်းကြောင့်မင်းနှင့်မိဖုရားများမှာစိတ်ဓာတ်အကြီးအကျယ်ကြာဆင်းစေခဲ့သည်ဘာသာတရားကမ်းဆိုင်သူဖြစ်သည့်ဖြင့်တရားနှင့်ဖြေနိုင်ရန်မန္တလေးရှိသာသနာပိုင်ထံစာရေးဆက်သွယ်ကဘုန်းတော်ကြီး၏ဖြစ်သိမ့်မှုကိုခံယူသည်စာတစောင်ပေါ်တွင်မိမိအပေါ်တွင်ရှိနိုင်သည့်အပြစ်ကြီးငယ်မှန်သမျှကိုခွန့်လွှတ်ပါရန်တောင်းပန်လျှောက်ထားသည်ကိုတွေ့ရသည်တီဘောမင်း၏စာရေးဟန်မှာဘုန်းကြီးဆန်တော်လဲလက်ရေးလက်သားလှပြီးစာရေးသားမှလည်းအထက်တန်းကြသည်စာတစောင်းစောင်းတွင်တီဘောမင်းကမိမိသည်ယခုအချိန်ထိဗုဒ္ဓဘာသာသာသနာဒါယကဖြစ်ကြောင်းထည့်သွင်းရေးသားခဲ့သည်တော်ဝင်မိသားစုတို့၏စာများမှပလိမင်းကြီးထံမှတဆင့်သွားရသည်ဖြစ်ရာစာပါအကြောင်းအရာများကိုကော်မရှင်နာမင်းကြီးတည်သွားပြီးတမျိုးဘာသာပြန်တော်သည်တီဘောမင်းသည်ဘုန်းကြီးများမှတဆင့်ဘာသာရေးလိုက်စားသူများကိုဆက်သွယ်နေခြင်းဟုကောက်ချက်ချတော်သည်တီဘောမင်းကရည်ရွယ်ထားသည်မှာမိမိခံစားနေရသောဝိဒုက္ခတို့မှကင်းလို့စေရန်မေတ္တာပို့ခြင်းသာဖြစ်သည်တန်တရားရှိနေသောကော်မရှင်နာ၏စိတ်ကိုနောက်ထပ်အပူဆင့်စေသည်မှာဗြိတိရှားတို့ကပြည်သူများအားဆံပေးလူရာလူထုကတီဘောမင်းအလူဟုမှတ်ယူကြသည်တကယ်လဲတီဘောမင်းကထောက်ပံ့ပေးခဲ့၏သို့သောကော်မရှင်နာကမူတီဘောမင်းနှင့်ဗမာပြည်သူတို့မည်သည့်အခါမျှအဆက်အသွယ်မရှိစေရဟုဆုံးဖြတ်ထားသည်ဗြိတိရှားအစိုးရကကော်မရှင်နာ၏တင်ပြချက်ကိုအရေးမယူတော့လဲ1886ခုနှစ်ဒီဇင်ဘာလတွင်ခမည်းတော်မင်းနှုံးမင်းနှင့်တီဘောမင်းတို့ကိုးကွယ်စည်းကပ်ခဲ့သောဇေယျတော်ကြီးပြောင်းလဲတော်မူခြင်းအဂိဇာဗနာအတွက်တီဘောမင်းကအလှငွေပေးပို့လိုသည်ကိုမူခွင့်မပြုခဲ့ပြီးမဒရွတ်တွင်တီဘောမင်းဓာတ်ပုံအရိုက်ခံသည်ကိုတားမြစ်ပိတ်ပင်ခြင်းမပြုခဲ့တော့လဲယရနာကိရိတွင်ဓာတ်ပုံပညာရှင်တဦးကတီဘောမင်းအားဓာတ်ပုံမှတ်တမ်းရိုက်လိုကြောင်းတင်ပြခဲ့သည်ကိုဗြိတိရှားတို့ကပယ်ချခဲ့သည်တီဘောမင်းနှင့်မိဖုရားနှစ်ပါးတို့၏ဓာတ်ပုံများကိုဗမာပြည်သူပြည်သားများတွေ့မြင်သောပါကပြန်လည်တန်တာစီများပေါ်ပေါက်လာမည်ကိုစိုးရိမ်ခြင်းကြောင့်ဖြစ်သည်ဗြိတိရှားတို့ကတီဘောမင်းကိုဗမာများ၏ရင်သွေး၌လုံးဝမေ့သွားစေခြင်းကြသည်အစိုးရကတီဘောမင်းအားပြည်သူများမေ့သွားကြစေလိုတော်လဲမိသားစုနေရေးထိုင်ရေးကိုမူအကောင်းဆုံးဖြစ်စေရန်ကြိုးပမ်းဆောင်ရွက်ပေးခဲ့သည်ဘုံဘေတင်းမော၏ဩဝါဒကတီဘောမင်းမိသားစုအတွက်ရေခဲနှင့်တည်သည့်ဝလံများယူဆောင်လာပြီးဖြစ်ကြောင်းသိစေသည်နှစ်ပတ်တကြိမ်ပူပေးလေရှိသည်နောင်တွင်အစိုးရကတီဘောမင်း၏အိမ်တော်ဝင်းအတွင်ရေခဲစက်တစ်လုံးတည်ထားပေးခဲ့၏။စီတုပီစကေများတည်တည်ဘူးများထုတ်ပေးစေသည်။မိသားစုတစုလုံးကဝတ်သားအလုံးကြကြခြင်းကြောင့်ဝတ်မွေးမြူရေးအတွက်အိမ်တော်ဝင်းအတွင်ဆောင်ရွက်ပေးစေသည်။ပြင်ပမှနှုတ်ဝယ်ယူပေးရခြင်းကိုဖြည့်ဆွတ်ပေးနိုင်ရန်နွားတင်းငုတ်ဆောက်လုပ်ကနွားများမွေးပေးသည်။လေငိမ့်သက်ပြီးပူပင်သောရာသီဥတုတွင်ရက်ဆွဲရန်အမျိုးသားအမျိုးသမီးများငှားရမ်းပေးပြီးဘေကတ်စ်ဘင်္ဂလားတွင်နေရောညပါရက်ဆွဲစီသည်ဆရာဝန်ကြီးတို့ကနေ့စဉ်အိမ်တော်ဝင်းအတွင်းလာရောက်ကရေအိမ်စနစ်ကောင်းမွန်ခြင်းရှိမရှိစစ်ဆေးသည်သို့သောမိသားစုဝင်များနှင့်တွေ့ဆုံရခြင်းမရှိဘဲအိမ်တော်ဝင်နှမ်းများသာတွေ့ရသည်တီဘောမင်းကအင်္ဂလိပ်စာနှင့်စကားပြောသင်ကြားလိုသည်ဆိုသောအခါသင်ကြားပေးနိုင်မည့်ဆရာရှာကြသည်သို့သောအင်္ဂလိပ်ဘာသာနှစ်ဘာသာကျွမ်းကျင်သူမတွေ့သဖြင့်လက်လျှော့ခဲ့ရ၏1889ခုနှစ်နှစ်လယ်ပိုင်းတွင်မိသားစုတစုလုံး၏ရင်သွေး၌ဂိမ်းအောင်နေသောပြဿနာတစ်ရပ်ကိုတီဘောမင်းကတင်ပြလာပြန်သည်ယရနာဂီရီ၌မိုးများလုံးသည့်ဖြင့်မနေနိုင်ဟုသောပြဿနာပင်ဖြစ်သည်ထီးနန်းဆိုင်ခဲ့ရာမန္တလေးမှမြန်မာပြည်အလဲပိုင်းဖြစ်၍မိုးနေသည်ဗြိတိရှားအစိုးရကမူတီဘောမင်းမိသားစုယရနာဂီရီ၌အခြေချနေထိုင်စေရန်ငွေကြေးအကုန်ကျခံကဆောင်ရွက်ပေးထားပြီးဖြစ်၍အခြားနေရာသို့ပြောင်းရွှေ့ပေးရန်သဘောမတူခဲ့ပေတီဘောမင်းကလည်းလက်မလျှော့အခြားမည်သည့်နေရာသို့မဆိုပြောင်းရွှေ့ပေးရန်သို့သောမြို့ကြီးပြာကြီးနှင့်နီးနီးတွင်နေလိုသည်ဟုစာရေးသားကတောင်းဆိုတော်သည်တီဘောမင်းကရေးသားခဲ့သောစာတွင်မိမိတင်ပြချက်ကိုတရားမျှတစွာစဉ်းစားရန်အစိုးရသည်စည်ရဲသားများနှင့်အကူအညီမဲ့နေသူများအပေါ်လိုက်လျောကာကွယ်စောင့်ရှောက်ပေးသည်နှင့်အညီမိမိ၏တင်ပြချက်များကိုလည်းစဉ်းစားပေးမည်ဟုယုံကြည်ပါကြောင်းဖော်ပြခဲ့၏နောက်ပိုင်းတွင်တင်သွင်းသောတီဘောမင်း၏အယူခံလွှာတွင်အသုံးနှုန်းတို့မှနှိမ့်ချယိုကျိုးလာသည်ကိုတွေ့ရသည်တီဘောမင်းအနေဖြင့်မိမိ၌ဩဇာအာဏာမရှိတော့ဘဲဗြိတိရှားတို့သည်သာအာဏာရှိသည်ဆိုသည်ကိုသိသွားပုံရ၏။များမကြသေးမီကခံထားပြီးသောဇကပြံမှာရှိတော်မောက်၌ပင်တမင်တကာအလွဲလွဲအချော်ချော်ဇကပြံပြီးခဲ့သည်။ယခုခံထားသည့်ဇကပြံကမူ
Ayugan lwa yeya naipin asin bizi yan kunyi bigedi. Acho do birisha yashiruga, nain baadwa do dowin midadu ache nigo kiyu na dajadole bama madan nangyabi. Yaku tindwin lai do ayugan lwa gole, amyanzong ayeyu sangyap bija ga, sheni du becha khanya bianni. Paro mubi majami karega bin, mene mibiyadi, mimiro paansayndo apuran bisiro a, bisalaka lukta digo birisharo tishi ladi. Apuran chomye yaranarugu chaukhe talekedu alwerugu pirajadi. Mimiro piladi pisi tamugu kayumamuja. Acho pisi miago anaga ga lenija dumya a madamayazi ni yangyadi. Panshinu guranga tamumatamuja anirwin shido winamyaga alwemin kujai. To pipia miaga asuya a donglo sidi. Toja tibomi nizimbuago choka in the gedu pisi miago le tencho yaroi. Ido tencho chema. Tibome Paisino Pisimia Alwerigu Piopia Madwazi and Amaga Nowin Pisimia Yang Yang Winni Palaidu A Latobi Temodazin Haga Twabi Lumya Madwazi and Lepidi Tangshia Shise Chakuni Now Mainwe Tibome Paino Pisimia Seyingu Sisigebi Tangshia Shise Konakuni Milarimu Began Ludamiago Dawinja Bali Yashi Tama Dasina Bigwin Burodi Now the Ladwin Goli Doni Ye Yashiro A Tibomi ying we bing we you, Madamiago, Sanji Zedi. Idima abiolu dole, losanga calabadi. Mandali shimurorin Susan de Galaga, Mene mi biaro di, Mimiro neta de gedu, donga, neta de gedu be negejadi. Nanja bayin boarwe, Nia tanya, saya daya di ma guachalabadi. Boarwe, puelan de bimia, a kainsi miane, a gongzo no guda, don sanga yaga. A gun and danit, don suene yajima, chincha labai. Asuyaga Dalali Adonzi Ruby the Town Bitadi Ma Malon Loba. Bayin Mimia Dabadega Bilin, Yubi Tongaya Ma Natanti Abu Dongi. Bain Sino Apuda and Bisidugu, Nanejin Yanga, Lovil Lasademia, Awaitene, Ainon Bisimia Wedi. Pono Jimia Ludanye, Badaye Buelan the Bimia Dwat Dongi, Muni Lasamia Biji, Midazu A Pioviane, Ainon Win Adwin, Winladado, Doya in the Lizanu A Chowlayan Yuejapi. Ngatado Bingya Apwe a Lazangwe Pijino Dwale Tong Swe. Asuyaga Tibome and Epi Mwimyago Sanilja Tong Swe Dasi and Yiwabi Banzin Pumbita di. Asuya Taubangwegu Banwin Tebita Pin Ladwina Jido Mwidama Bisi Yong Yangwe Pidi. Yaguka Bisi Miago Balidoma Dasina Yang Yarodi. Yading Wigu Bandwin Liga Biyan Shidi Miago Chalama Pin Bichidi. Lazin Tibome Ladwina Ruby de Akana Shirodi. Let her night she don't win a bee, Bale Yashi a Zima Lugini Miago away kind of bendy. Let do a night, don't win yat don't whip me, the woman the Uyen Muda U, let out the rogueta U, a choto don't U, quitting the Udugo, my young lady. A soyaga canado a mudo damia adwa laza miago, the woman adwa soyaga bido, yakarong with map chatabi, Bale Yashiga tobidi. Toga laga bee. Ain't no winner, Lizzie can she get thee. Nanuma, like Balajado, Amudo Danuma, Bowman Laza Yaja Yemishibe, Mene Mibiaruga, Aka Aliozo, Bidanado Mudo, Pisimia Yajadi. Whenever Gandima, Dowin Midazu eat, Nazin, a dee, don't eat, Asuyaga, Widama Bibe, Danilu, Pisaki, Abuna, Bija, Jim Bisigidugu, Mimido Masabe, a don't eat Yazi, a young Sajaja. Nang Nebomiazo, Jaladoka, Tadia, the Miroga. အင်တာဗျူးတစ်ခုတွင်ထည့်သွင်းပြောကြားခဲ့သည်တင်းတင်းကြပ်ကြပ်စောင့်ကြည့်နေသည့်ဂျာမာပင်ဒီဘောမင်းသည်အခိုင်းအစီပုံမူတိုးပွားခံထားသည့်အပြင်မိသားစုအတွက်လိုအပ်သည့်များကိုလည်းဝယ်ယူစေပင်ဖြစ်သည်အဘာတွင်စောင့်ကြပ်နေကြသောပလိတ်တို့လမ်းများစွာရကြသည်ဘယင်းမင်းမြတ်အားအဘေးကူညီသည့်အစီအဘာတို့အားအရေးယူမည်ဆိုသော်လည်းအပြစ်ရှာရခက်လာသည်နောက်ထပ်ရောက်လာသည့်သူများမှလည်းရှေးကလူများနေသူစာတက်သွားသည်သာဖြစ
င်စစ်ဆေးကြသည်သို့သောကောလိတော်အရာရှိတဦးကကျွန်တော်ရောအဖွဲသားတွေပါဘဒုမှကြောက်မြတ်အကြောင်းကြွညင်သူတွေမဟုတ်ကြဘူးလေဒီတော့ကျွန်တော်တို့ဘယ်တော့စစ်စစ်သူ့ပစ္စည်းတွေအပြောင်းလဲမရှိဘူးဟုဝန်ခံခဲ့သည်အရေးသွေးကောင်းကြောက်မြတ်တို့ကိုရောင်းပြီးအတူများထည့်ထားသည်ကိုမခွဲခြားနိုင်ခဲ့ကြခြင်းပင်ငွေကြေးသုံးဆွဲမှုကိုထိန်းချုပ်သည့်အပြင်နောက်တလန်းတိုးလာခြင်းကအစီအပါခံထားခြင်းပင်တီဘောမင်းကအစီအပါများစွာခံထားခြင်းသည်သူ့နောက်လိုက်နောက်ပိုင်းအင်အားများလာခြင်းဖြစ်သည်ဟုအစိုးရကယူဆလာသည်ထို့ကြောင့်နောက်ထပ်အစီအပါခံထားလိုသည်ဖြစ်စေ
ထုတ်ပယ်လိုသည်ဖြစ်စေအစိုးရ၏ကြိုတင်ခွင့်ပြုချက်ယူရမည်ဟုကန့်သတ်လိုက်သည်။ထို့ကြောင့်တီဘောမင်းနှင့်အစိုးရကြားတွင်စာပေးစာယူပလူပြန်လာသည်။တီဘောမင်းအနေဖြင့်သူ့အစီအပါကိုပင်သူစိတ်တမ်းကျခန့်ခွင့်ထုတ်ခွင့်မရှိခြင်းအပေါ်အလုံးမကျဖြစ်လာသည်။ဗြိတိသျှတို့သည်နေရာတကာတွင်ကျိုးနီစနစ်ကျင့်သုံးလုံးသည်ဟုမြင်လာသည်။သို့သော1888နှောင်းပိုင်း1889အစောပိုင်းတွင်ဗြိတိသျှတို့ကယရနာဂီရီတွင်တီဘောမင်းအားယခုထပ်ပုံမလွတ်လပ်ခွင့်ပေးထားရင်လည်းအန္တရာယ်မရှိနိုင်ပြီးခဲ့သည့်၃နှစ်ကာလအတွင်းတွင်လည်းထွက်ပြေးလွမြောက်ရန်ကြံစည်ခြင်းမရှိသည်ကိုထောက်ထားကာလွတ်လပ်ခွင့်ပေးလာသည်အကယ်၍တီဘောမင်းကတွေ့လိုပါလျှင်ယရနာဂီရီမျက်နှာဖုံးများနှင့်တူးခွင့်ပြုသည်အကယ်၍တွေ့ဆုံသူကနာမည်ဆိုးရှိသူဆိုလျင်မူပလိအရာရှိကအပားတွင်စောင့်ကြနေ၏ဘယင်းနှင့်တကွမိသားစုဝင်များသည့်ဥရောပအရာရှိများနှင့်လည်းတွေ့ဆုံရသည်ယင်းအဖြစ်အသုံးပြုရန်မင်းကသောယထာကိုလည်းအစိုးရကပေးထားသည်သို့သောမင်းနှင့်မိဖုရားများကတုံးခဲ့ပြီးသမီးတော်များကသာပေးလာသောအခွင့်အရေးကိုအပြည့်အဝအသုံးချကြသည်1888ခုနှစ်အတွင်း၌နှစ်ကြိမ်သုံးကြိမ်များသာမိသားစုလိုက်ကော်လိပ်တော်၏အိမ်နှင့်ကလပ်သို့အလည်သွားခဲ့ကြသည်မဒရက်တွင်နေစဉ်ကားကဲ့သို့ပင်ပလိအရာရှိတဦးကတီဘောမင်းအားနေစဉ်ဆောင်ကျက်ရသည်ပါတော်မူပြီးဘဝတွင်ပလိအရာရှိများနှင့်ဆက်ဆံရ၌တီဘောမင်းသဘောတွေ့တော်မူသည့်ရဲအရာရှိများရှိသကဲ့သို့လုံးဝစိတ်တိုင်းမကြသည့်ရဲအရာရှိများလည်းရှိခဲ့သည်စိတ်တိုင်းမကြသူများတွင်မစ္စတာအော်လ်ဘွန်ဆိုသည်မှာထိတ်ဆုံးကဖြစ်သည်သူသည်ကော့စ်နှင့်ဖလန်ရှာဝီတို့နောက်ဆက်ခံရသူဖြစ်ပြီးပထမနှစ်ဦးမှာတီဘောမင်းနှင့်အဆင်ပြေခဲ့သည်1888ခုနှစ်မှာ1994ခုနှစ်အထိသူအပားတွင်စောင့်ကြနေသောအော်လ်ဘွန်ကိုကနဦးကလေးကမနှင်မြှုပ်ခဲ့ပြီးအော်လ်ဘွန်မှာပထမနှစ်ဦးထက်ယာတုနှိမ့်သူဖြစ်ခြင်းကြောင့်တီဘောမင်းကသူ့အားနှိမ်သည်ဟုယူဆပုံရသည်စားတွေ့သည့်နေ့မှာပင်မရေတွက်နိုင်သောမိဂုံများမိခဲ့သည်နှစ်ဦးနှစ်ဖက်အစင်မပြေဖြစ်ကြခြင်းဖြစ်သည်တမိုင်းသူတေသည်တို့ကအော်လ်ဘွန်သည်သူ့ရှိမှတာဝန်ထမ်းဆောင်သွားသူများကဲ့သို့ဒီဘောမင်းအားရေလိုက်ငားလိုက်မဆက်ဆံတဲ့ခြင်းကြောင့်အစင်မပြေခြင်းဖြစ်မည်ဟုသုံးသပ်၏1892ခုနှစ်ရောက်ချိန်တွင်ဒီဘောမင်းသည်အော်လ်ဘွန်ပေါ်တီးခတ်နိုင်စွာကုန်ဆုံးလာသည်တပြည်တရွာသို့ရောက်နေသည်မှာ9နှစ်ရှိပြီဖြစ်ပြီးအပားတွင်မမြင်လို့မတွေ့လို့သောမျက်နှာကိုနေ့စဉ်တွေ့နေရခြင်းကအစိတ်ပင်ပန်းစေသည်။ထို့ကြောင့် Frederick Angelo အမည်ရှိဝန်လုံတဦးကိုငှားရမ်းကအော်လ်ဘွန်အားမိမိအပားမှဖယ်ရှားနိုင်ရေးအကူအညီတောင်းခံတော်သည်။အော်လ်ဘွန်နှင့်ပတ်သက်၍စိတ်တိုင်းမကျသည့်များအော်လ်ဘွန်၏အမှားများကိုမိန့်ကြားခဲ့သည်။ဒီဘောမင်းမိန့်တော်မူသည့်များကို Frederick ကစနစ်တကျစာတစောင်ရေးကအော်လ်ဘွန်သည်တရားမျှတမှုမရှိနိုင်ကြနေသူတို့အပေါ်တွင်နိုင်လုံမင်းထက်ပြုသည်ဟုဆိုသည့်အပြင်တီဘောမင်းအားငွေညှစ်သည်ဟုဆွဆွဲလိုက်ကအော်လ်ဘွန်အားဖယ်ရှားပြီးသူ့ထက်ယာတုအစင်းမြင့်သည့်လူကြီးလူအောင်တို့ထားရှိရန်နှင့်အကယ်၍ယင်းသို့လူပြောင်းချထားခြင်းကြောင့်ကုန်ကြစည်းရိတ်ရှိပါကတီဘောမင်းအနေဖြင့်တချို့တဝက်စိုက်ထုတ်ကြခံပြီးဖြစ်ကြောင်းတဘာတည်းတင်ပြလိုက်သည်ဖရက်ဒရစ်၏တင်ပြချက်တွင်အော်လ်ဘွန်ကိစ္စအပြင်တီဘောမင်းအနေဖြင့်မိမိ၏ကိုယ်ရေးကိုယ်တော်တို့ကိုလွတ်လပ်စွာဆိုင်ရွက်ခွင့်ရလိုကြောင်းမိမိ၏ယရနာတို့အားစစ်ဆေးခြင်းမပြုဘဲလွတ်လပ်စွာသုံးစွဲလိုကြောင်းအိမ်တော်မှအမှုတမ်းများအားမိမိစိတ်တိုင်းကြခန့်ပိုင်ခွင့်ထုတ်ပိုင်ခွင့်ရလိုကြောင်းဘန်တွင်ဖွင့်ထားသောမိမိဘန်စီရင်ကိုလည်းအစစ်အစေးမရှိမိမိစိတ်ကြိုက်သုံးခွင့်ရလိုကြောင်းတို့ကိုပါဖော်ပြခဲ့သည်ဗြိတိသျှအစိုးရသည်တီဘောမင်း၏တင်ပြချက်များအားအမြဲတစေအရေးယူဆောင်ရွက်လျက်ရှိသည့်အတိုင်းဖရန်ဒရစ်မှအဆင့်တင်ပြလာသည်ကိုလည်းချက်ချင်းပင်စစ်ဆေးမြင်းမြန်းစေသည်တာဝန်ပေးခံရသောယရနာဂီရီ၏ခေါ်လိုက်တော်ကလက်ရည်မူ82မျက်နှာရှိအစီရင်ခံစာကိုပြန်လည်တင်ပြသည်အော်လ်ဘွန်အားချိန်မောင်းများစွာတွေ့ဆုံမြင်းမြန်းပြီးတင်ပြသည်ဟုဆိုသည်ကော်လိုက်တော်ကမိမိလက်အောက်ငယ်သားဖြစ်သောအော်လ်ဘွန်၌အပြစ်မရှိဟုဆိုသည်ထို့ကြောင့်ဗြိတိသျှအစိုးရကတီဘောမင်း၏တင်ပြဆွဆွဲချက်မှာအခြေအမြစ်မရှိကြောင်းထို့ကြောင့်အော်လ်ဘွန်အားဖယ်ရှားပေးခြင်းမပြုနိုင်ဟုပြန်ကြားခဲ့သည်ထို့အပြင်နောင်နောင်အကြောင်းတစုံတရာပေါ်ပ၍စာရေးသားပေးပို့လိုပါကကော်လိုက်တော်တို့သာဓာတ်ရိုက်ဆက်သွယ်ရန်လဲညွှန်ကြားလိုက်၏ကော်လိုက်တော်အားစာပေးရန်မှာအော်လ်ဘွန်မှတဆင့်သာသွားရမည်ဖြစ်ရာသူဖြတ်လို့သည်တို့ကိုဖြတ်နိုင်မည်ဖြစ်သည်ဖရက်ဒရစ်အနေဖြင့်နောင်တွင်ဝင်ရောက်ဆက်ဖက်နိုင်တော့မည်မဟုတ်ပေ။ဖရက်ဒရစ်ကဘယင်မင်းမြတ်အားကူညီရန်စိတ်အားထက်သန်သူဖြစ်သည်။ဗြိတိသျှအစိုးရခွင့်ပြုချက်ဖြင့်ဖရက်ဒရစ်နှင့်ပထမဆုံးအကြိမ်တွေ့ဆုံစဉ်ကပင်ယူပီးငွေ 18,000 တန်ဖိုးရှိကြောင်းမြင့်များပေးခဲ့ပြီးနောက်ထပ်လည်းပေးအုပ်မည်ဟုကတိရှိခဲ့သည်။ဖရက်ဒရစ်ကဒီဘောမင်းနှင့်တွေ့ဆုံခွင့်ရရန်ဗြိတိသျှအစိုးရထံအကြိမ်ပေါင်းများစွာစာရေးသားတင်ပြခဲ့ရာ1894ခုနှစ်တွင်တွေ့ဆုံခွင့်ပြုလိုက်သည်။ဖရက်ဒရစ်ကယရနာဂီရီတို့ချက်ချင်းသွားရောက်ကတီဘောမင်းနှင့်တွေ့ဆုံရာဘယင်မင်းမြတ်ကဝမ်းမြောက်ဝမ်းသာကြိုဆိုခဲ့သည်မိမိကြုံတွေ့နေရသောဒုက္ခတို့မှာဆက်လက်တီးခတ်နိုင်စွာမရှိတော့ကြောင်း
မိမိကိုမိမိအဆုံးစီရင်လိုက်မှသာလွတ်မြောက်တော့မည်ဟုယူဆသည်ဟုမိန့်တော်မူသည်ဖရက်ဒရစ်ကမိမိကျန်းဆောင်ပါမည်ဟုဆိုကာဘုရင်မင်းမြတ်ကမိမိအိမ်တော်အုပ်ချုပ်မှုကိစ္စအဝဝကိုကိုတော်တိုင်ဆောင်ရွက်ခွင့်ရပြီးအော်လ်ဘွန်အားဖယ်ရှားပေးနိုင်မှာကရူဘီတသိန်းချီးမြှင့်မည်ဟုကတိပေးခဲ့သည်ဖရက်ဒရစ်ကကာလာကတားသို့ပြန်သွားပြီးနိုင်ငံသားရေးဌာနမှတဆင့်စာတစောင်တင်ခဲ့သည်သူ၏ကြိုးပမ်းမှုများစွာတို့ကြောင့်1894ခုနှစ်မေလတွင်အော်လ်ဘွန်အားဖယ်ရှားပေးခဲ့သည်အော်လ်ဘွန်၏နေရာတွင်ရောက်ရှိလာသောပလိအရာရှိဘာဘာနှင့်အဆင်ပြေတော်လဲတီဘောမင်းကမိမိအိမ်တော်အရေးကိစ္စများကိုကိုရိုတိုင်းသာဖန်တီးလိုစိတ်ပြင်းပြနေစေဖြစ်သည်တိုင်းပြည်တစ်ခုလုံးကိုမင်းလုပ်အုပ်ချုပ်ခဲ့သူတဦးအနေဖြင့်အ ਨੇ ဆုံးမိမိအိမ်တော်ကိုမိမိအုပ်ချုပ်လိုစိတ်ရှိပေမည်ထို့ကြောင့်ဖရက်ဒရစ်က1895ခုနှစ်တွင်နောက်ထပ်အယူခံလွှာတစ်ဆောင်ထပ်တင်သည်ထို့အယူခံလွှာကိုကော်လိုက်တော်ကမထောက်ခံစေကမူဗြိတိရှ်အစိုးရကတီဘောမင်းအလွန်အလိုရှိသောကိစ္စကိုမိမိတို့ကအတင်းအကျပ်ထိန်းသိမ်းထားရန်မသင့်ဟုဆုံးဖြတ်ကာခွင့်ပြုလိုက်သည်တို့ရတွင်တီဘောမင်းအသုံးကျမ်းဒီကိုသိရှိထားသဖြင့်အကျွေးတင်လာပါကဗြိတိရှ်အစိုးရနှင့်တီဘောမင်းတို့အားတရားမစွဲဆိုနိုင်စေရန်ဘရင်ဟောင်းတီဘောအပ်ဥပဒေကို1895ခုနှစ်အောက်တိုဘာလတွင်ပြဋ္ဌာန်းလိုက်သည်ဤဥပဒေအရတီဘောမင်းသည်ငွေကြေးနှင့်ပတ်သက်သည့်မည်သည့်လုပ်ငန်းကိုမဆိုလုပ်ခွင့်မရှိရေကျွေးကြံရှိနေသည့်များကိုပိတ်ဆက်ရန်အတွက်တီဘောမင်းလက်ဝယ်ရှိသောအဖိုးတန်ရတနာများကိုတံပိုးဖြတ်ခါပိတ်ဆက်စေ၏1886ခုနှစ်ဇန်နဝါရီလမှစတင်ကတီဘောမင်းစိတ်တန်းကြအိမ်တော်ကိစ္စအဝဝကိုစီရင်စေသည်အစိုးရကထောက်ပံ့ငွေရူဘီ3000သတ်မှတ်ထား၏ဧည့်သည်များနှင့်ဝန်ထမ်းခန္ဓာရေးအပိုင်းကိုအစိုးရကစီစစ်ဆဲပင်ဖြစ်သည်သို့သောတီဘောမင်းကကန့်သက်ပိတ်ပင်မှုများကိုဂရုမထားတော့ပေ1896ခုနှစ်ဖေဖော်ဝါရီလတွင်မန္တလေးမှလူ9ဦးကိုခေါ်ယူခံထားခဲ့သည်1896ခုနှစ်ကတော်ဝင်မိသားစု၏လစဉ်အသုံးစရိတ်ဈေးရင်းကိုကြည့်ပါကမိသားစု၏ဦးစားပေးသုံးစွဲမှုကိုတွေ့နိုင်သည်အသုံးစရိတ်စုစုပေါင်း၏20ရာခိုင်နှုန်းမှာဖုံးတော်ကြီးများအားလှူဒန်းခြင်းဘာသာရေးကိစ္စများအတွက်သုံးစွဲခြင်းဖြစ်သည်ကိုတွေ့ရသည်လာကျုပ်ဈေးရင်းတစ်ခုတွင်စာရေးစာကြည့်များအတွက်ရူဘီ184ကျပ်အိမ်တော်သုံးပစ္စည်းများရူဘီ606ကျပ်စားစရိတ်နှင့်အိမ်စရိတ်ရူဘီ1120အဝယ်စားစည်ရူဘီ950တီဝိုင်းစည်ရူဘီ295ဖုံးတော်ကြီးများလူငွေရူဘီ120အထွေထွေစည်ရူဘီ100အရေးကျကျွေးဆက်ငွေရူဘီ500စုစုပေါင်းရူဘီ4441ဟုတွေ့ရသည်တီဘောမင်းနန်းကြခဲ့သည်မှာ10နှစ်ကျော်ကျော်သာရှိသေးတော်လဲယူဆောင်လာခဲ့သောအဖိုးတန်ပစ္စည်းတို့မှာဂုံတလောက်ရှိခဲ့ပြီဖရက်ဒရစ်အားဂရီပေးခဲ့သောအကျိုးဆောင်ကားကိုလည်းမပေးနိုင်တော့ပြီ1896ခုနှစ်တွင်တီဘောမင်းကဖရက်ဒရစ်ထံမိမိ၌ရောင်းရန်ပောင်းရန်ပစ္စည်းဘာမှမရှိတော့သဖြင့်မိမိကတိပေးခဲ့သည့်ငွေကိုမပေးနိုင်တော့ကြောင်းစာရေးခဲ့၏ထို့ကြောင့်ဖရက်ဒရစ်ကမိမိရရန်ရှိသည်ကိုအစိုးရထံတောင်းဆိုတော်သည်အစိုးရကကော်မတီတရက်ဖွဲ့ကဆောင်ရွက်စေသည်ထို့ကော်မတီကဖရက်ဒရစ်အားတီဘောမင်းမူလပေးခဲ့သောရူဘီ18,000အပြင်နောက်ထပ်ရူဘီ5,500ပေးရန်ဆုံးဖြတ်ပြီးရင်းငွေကိုတီဘောမင်းပိုင်ပစ္စည်းများအားတမိုးတင်ရောင်းချခြင်းမပြုတော့ဘဲအစိုးရကစိုက်ပေးခဲ့သည်အစိုးရကရရောခြင်းမဟုတ်ပေရင်းတို့အမိန်မချမီကော်လိုက်တော်ကတီဘောမင်းအားလက်ဝယ်ရှိပစ္စည်းစရင်တင်စေခဲ့အားတီဘောမင်းကစရင်ပြုစုတင်ပေးခဲ့သည်သို့သောရင်းပစ္စည်းအလုံးမှာပေါင်နှံထားသည်ဟုမိန့်ခဲ့သည်လက်ဝယ်မရှိသောပစ္စည်းများကိုကော်လိုက်တော်ကလည်းတမိုးမဖြတ်တတ်သဖြင့်တီဘောမင်းကိုပင်တမိုးဖြတ်စေရာရူဘီ15ကျပ်ဟုတမိုးဖြတ်ပေးခဲ့သည်နောက်တွင်ကြောင်းမြေရတနာအကြောင်းကြွမ်းကျင်သူကရူဘီ3,904ထံမှပို့ဟုဆိုသည်။တီဘောမင်းပိုင်လက်ဝယ်ရှိပစ္စည်းများကိုရောင်းချကဖရက်ဒရစ်အားပေးရန်ကြံစီကြသည်။သို့သော1895ခုနှစ်ကထုတ်ပြန်ခဲ့သောဘရင်ဟောင်းတီဘောအပ်ဥပဒေအရအစိုးရကသာစိုက်ဖုတ်ပေးလိုက်ရသည်။တီဘောမင်းပိုင်ဆိုင်သမျှမှလည်းအစိုးရပိုင်ဖြစ်သွား၏။1898ခုနှစ်မေလနောက်ပိုင်းဇွန်လဇန်ပိုင်းခန့်တွင်တီဘောမင်း၏အခြေအနေကိုအများပြည်သူသိစေရန်အတွက်ကြေညာချက်တစ်ရပ်ထုတ်ပြန်လိုက်သည်။အများပြည်သူသိစေရန်မှာဖုံးတော်ကြီးလာသောဘရင်ဟောင်းဒီဘောမှာအပ်ဥပဒေအခန်းနှစ်အရမိသည့်ငွေကြေးလုပ်ငန်းတွေမှပါဝင်ပတ်သက်ခြင်းမပြုနိုင်ပေပတ်သက်မိပါကဘရင်ဟောင်းဘက်မှပေးဆက်ရန်ရှိလာပါလျင်ပေးဆက်နိုင်မည်မဟုတ်ပေရင်အပ်ဥပဒေအခန်း30တွင်ဖော်ပြခဲ့သည့်အတိုင်းဘရင်ဟောင်းဒီဘောပိုင်ဆိုင်သောရွှေပြောင်းနိုင်သည့်ပစ္စည်းများကိုတန်ဖိုးသင့်ရန်မှလည်းယခုအခါမှာဘရင်ဟောင်းဒီဘောပိုင်ဆိုင်သမျှကိုဖုံးတော်ကြီးလာသောဗြိတိရှ်ဘရင်မကြီးကိုစားအိန္ဒိယနိုင်ငံဘရင်ကန်ရုပ်ကတင်ပိုက်လိုက်ပြီးဖြစ်ကရင်းတို့မှဘရင်မကြီးနှင့်တကွအယိုက်အယာဆက်ခံသောတားစင်မြေဆက်တို့ပိုင်ဆိုင်စေရမည်ဖြစ်သည်ထို့ကြောင့်ပြည်သူများတို့သည်
ဘရင်ဟောင်းတီဘောပိုင်ဆိုင်သည့်ရွှေပြောင်းနိုင်သည့်ပစ္စည်းများနှင့်ပတ်သက်မှုမရှိစေရန်တတိပေးလိုက်သည်ဟု၍ဖြစ်သည်ဤကြေညာချက်ကြောင့်တီဘောမင်းမှပြင်းစွာတုန်လှုပ်သွားသည်တရားဝင်မိမိပိုင်ဆိုင်သည့်ပစ္စည်းဘာမှမရှိတော့ဟုနားလည်လိုက်သည်ကောလာဟာလာများကမူတီဘောမင်း၌မကြေညာဘဲထားသည့်ပစ္စည်းများရှိသည်ဟုဆိုကြသည်ယင်းကြေညာချက်ကြောင့်အရှက်ရစေသည့်အပြင်လူများ၏မတင်ငါကင်းမှုကိုလည်းကြုံရသည်ယင်းကိစ္စနှင့်ပတ်သက်၍တီဘောမင်းကအင်္ဂလိပ်တို့ကြေညာချက်ကြောင့်တံပိုးအနှဲငယ်မျှသာရှိသောပစ္စည်းကိုပဲငွေကြိုတင်ပြနိုင်မှသာရောင်းချကြတော်သည်။ကုန်တယ်တို့ကလည်းငွေကြိုမပေးနိုင်မှကအခြေခံစားကုန်ကိုပင်ပေးသွင်းရန်ငင်းဆန်ကြသည်ဟုရေးသားခဲ့သည်။အဆက်ကွဲခဲ့ရသောဘရင်မင်းမြက်ကအင်္ဂလိပ်တို့ထံချက်ချင်းပင်အယူခံလာတင်သည်။တီဘောမင်းတင်ပြသောအချက်နှစ်ချက်တို့မှာကြိုးကြောင်းညီညွတ်မျှတာပါသည်။ပထမအချက်မှာမိမိမိသားစုအားထောက်ပံ့ငွေကိုတိုးပေးရန်ဒုတိယအချက်မှာမိမိနှက်ရဆံမကကျန်ရည်သည့်မိသားစုဝင်များ၏စားဝတ်နေရေးအစီအစဉ်များသိလိုခြင်းဖြစ်သည်။တီဘောမင်း၏စာတွင်ထောက်ပံ့ငွေရူပီ3000ဆိုသည်မှာကိုတော်နှင့်မိသားစုတို့အတွက်အဝတ်အထည်ပင်မဝယ်လောက်ပေ။ကိုတော်၏ဝတ်လဲတော်တို့မှပိုးဖဲ့ဂရီဘာတို့သာဖြစ်သည်။မိဖုရားများသမီးတော်တို့၏အဝတ်အထည်ပိုးပါနှုတ်လိုက်ပါလျင်ရူပီ3000မှာအနည်းငယ်သာကျန်တော့သည်။သို့ဖြစ်ပါ၍ဘရင်ခံချုပ်အနေဖြင့်ကျေးဇူးပြုပြီးထောက်ပံ့ငွေကိုတိုးမြင့်ပေးပါရန်တောင်းပန်ပါသည်ဟုဖော်ပြခဲ့သည်။1898ခုနှစ်တွင်အစိုးရကတီဘောမင်းနှက်ရဆံမကကျန်ရစ်သူမိသားစုအတွက်စီစဉ်ပေးမိဖြစ်ကြောင်းပြန်ကြားပြီးထောက်ပံ့ငွေကိုလည်းရူပီ 4,150 သို့တိုးမြှင့်ပေးလိုက်သည်ထို့သို့တိုးမြှင့်ပေးလိုက်သည့်တိုင်ဘရင်မင်းမြတ်သည်မလောက်မငှရှိနေသည်သာဖြစ်သည်ငွေချေး၍ရနိုင်သူများထံမှနောက်ဆုံးနှက်ရဆံကနေ့အချိန်ထိချေးခဲ့သည်ရုပ်စွာအစုံအိမ်တော်သို့ကုန်စည်ပေးသွင်းနေသူထံမှချေးခဲ့ရာကိုတော်တိုင်လက်မှတ်ရေးထိုးပေးသောဂရိစာချုပ်တို့မှယရနာဂိရိတွင်ပွနေသည်ယရနာဂိရီတို့ရောက်စားကငွေချေးသူတဦးထံယရနာပစ္စည်းများအပေါင်ထားခဲ့ရာထိုပစ္စည်းများသိမ်းဆည်းထားရန်အဟွက်များပါသောဗီဒူတလုံးမှယနေ့တိုင်တွေ့မြင်နိုင်သေးသည်အင်္ဂလိပ်အစိုးရကလက်ရှိအခြေအနေတွင်တီဘောမင်းသည်အနေရမရှိဟုမြင်လာသဖြင့်ချုပ်ကိုင်မှုများကိုဖြေလျှော့ပေးလာသည်ဆက်ဆံရေးတွင်လည်းပြေပြစ်လာ၏ထိုအချိန်တွင်တီဘောမင်းသည်မိမိဆန်နန်းတော်ပြင်ပသို့လုံးဝကြွချီခြင်းမပြုတော့ပေကော်လိုက်တော်များကလည်းတယောက်ပြီးတယောက်ပြောင်းခဲ့ကြသည်ကော်လိုက်တော်တဦးကတီဘောမင်းအပားတွင်စောင့်ကြမိသူသည်ပလိတ်တဦးမဖြစ်သင့်ပေနန်းတွင်ရေးရအဖျားဖျားကိုတက်သည့်နားလေသူတဦးသာဖြစ်သင့်သည်ဟုအကြံပြုခဲ့ပူသည်ထိုသူသည်ဗမာတို့၏ဓလေ့ထုံနှံများကိုနားလေကဗမာစကားနှင့်ရင်းနှီးသူဖြစ်ပါကတီဘောမင်းအားရင်းနှီးစွာပေါင်းတက်ပြီးအကြံဉာဏ်ပေးနိုင်သူဖြစ်ပါကနှစ်ဦးနှစ်ဖက်အလုံးအတွက်အစဉ်ပြေနိုင်သည်ဟုဆိုခဲ့သည်တီဘောမင်းထွက်ပြေးလွတ်မြောက်သွားမည်ကိုဆိုရင်သဖြင့်မျက်စိတောက်ထောက်ကြည့်နေမည်အစားဘရင်အားအကြံပေးခြင်းဒသနအတွေးခေါ်များပြောကြားခြင်းကပုံမူထိရောက်စေမည်ဟုလည်းအကြံပြုသည်သူကတီဘောမင်းမှာခွန်အားမရှိတော့ပါဘူးသူနဲ့အတူစာဖတ်မဲ့လူအင်္ဂလိပ်စာသင်ပေးမဲ့လူဘဝမှာစိတ်ဝင်စားစရာတွေအများကြီးရှိသေးတာကိုပြောပြနိုင်မဲ့လူလိုအပ်တယ်ဘာအလုံးမှမရှိတော့သူ့အတွက်အချိန်ဆိုတာကုန်ခဲ့တယ်ဒါကြောင့်သူ့အတွက်ထွက်ပေါက်တစ်ခုလည်းဖြစ်အကျိုးလည်းဖြစ်စေမဲ့လူမျိုးကိုပဲအနားမှာထားသင့်တယ်ဟုဆိုခဲ့သည်